Who and who who are generally capital location data orientation data methodology and study data I စသဖြင့်ရှိပါမယ်အဲ့ဒီ data တွေကို Excel မှာကျွန်တော်ကတိဆောက် Excel data sheet မှာတိဆောက်ထားပါမယ် SCA01 Excel Northern Elevation နဲ့ဒီတော့မှာတော့ total depth ပေါ့နော် orientation 01 sorry orientation 0 SCA01 sheet တစ်ခုစီတိဆောက်ထားပါမယ် methodology မှာလည်းခုနလို sheet တစ်ခုစီတိဆောက်ထားပါ study copy မှာလည်း methodology ကဲ့သို့တိဆောက်ထားပါမယ် now essay data from to တခွဲထားတဲ့အဖြေပေါ့ဒီက BTU bottom metal face carbon ash moisture sulfur စသဖြင့် Excel data ကိုယခုလိုတိဆောက်ထားမှာဖြစ်ပါတယ်အဲ့ဒီနောက် by info Excel ဒီမှာကျတော့ Multitable ကိုရွေးလိုက်ပါတယ်တော့ package လို့ယူထားပြီးတော့ကျွန်တော်ကခုန SCA location exact data sheet ကိုရွေးပြီးတော့ဖွင့်လိုက်ပါဖွင့်ပြီးတော့ browse selection မှာဒီ whole location ကဒီမှာ location now orientation sheet ပေါ့ data table data table location ရဲ့ sheet တွေကိုရွေးပြရအောင်ဒါတော့ lithology now stratigraphy essay data တော့ interval text ကိုရေးထားပါတယ်ဆိုတော့ data coordinate တွေကတော့ဒါ location data ထည့်တဲ့ပုံစံအတိုင်းဖြစ်ပြီးတော့ location field မှာတွေ့ဟို ID မှာ name now eastern northern elevation မှာ elevation length မှာ total depth ကိုရေးပြလိုက်ပြီပြီးတော့ create new record or replace existing record ဒါရှေ့ပိုင်းမှာထည့်ထားပြီးတဲ့ data ကို replace လုပ်ပြီးတော့ထည့်သွင်းမှာဖြစ်ပါတယ်ဒါကတော့ confirm horizontal unit meter data WGS 84 zone 47 confirm ဖြစ်တဲ့အတွက် yes now replace ဒီမှာကျတော့ replace apply for any remaining duplicate borehole ရေးမယ်ရေးပြီးအခုလို processing လာပါအခုကတော့ Excel data တွေကို import ပြုလုပ်နေရဖြစ်ပါတယ်ဒီမှာဆိုရင် location data orientation data lithology data now stratigraphy data now essay data data text ပေါ့နော်အခုလို Excel ထည့်ပြီးသားဒီမှာ error ရှိတဲ့အတွက်သူကဒီမှာပြောပြပါမယ်ဒီbere ဂျင်းတွေက error ရှိလဲဆိုတော့ကျွန်တော်ပြန်ပြီးတော့စစ်ဆေးရပါမယ် continue ဆိုရင်သူကဒီတွေဟိုတစ်ခုချင်းစီလာခုန lithology
orientation location နောက် study copy နဲ့ essay data တွေကိုထည့်သွင်းပေးမှာဖြစ်ပါတယ်။အခုဆိုရင်တော့ဒီလိုတစ်ခုချင်းစီကိုထည့်သွင်းနေတာကိုပေါ်ပြနေပါတယ်။နောက် update projection dimension yes ကိုရေးပေးလိုက်ပါမယ်။နောက် scan borehole ပေါ့ scan all borehole ရေးပြီးတော့ process okay ဒါဆိုရင်တော့အခုကထည့်သွင်းလိုက်တဲ့တွေ့ hole data တွေကိုထည့်သွင်းလိုက်တဲ့တွေ့ hole data တွေကို project မှာဒီ project dimension grade and dimension model dimension မှာသူကမှတ်ထားပြီးဖြစ်ပါတယ်တကယ်လို့ဒီမှာကိုထည့်လိုက်တဲ့ orientation data တွေorientation data နောက် location data အထူးသဖြင့်တော့ location data မှန်မှန်ဆိုရင်ဒီအောက်မှာပေါ်ပြထားတဲ့ scan borehole ကနေပြီးတော့scan လုပ်ပြီးတော့ project dimension ကို update ပြုလုပ်ပေးနိုင်ပါတယ်ဒါတော့ဒီ scan မှာဒီ project data dimension ပေါ့ project dimension ကို hide လုပ်ထားဖြစ်ပါတယ်အခုဆိုရင်တော့ SA01 location data orientation data lithology data historical data နောက် I data စသည်တို့ကိုထည့်သွင်းထားတာဖြစ်ပါ